ကျွန်တော်တို့ဒီလမ်းဘက်မြို့နယ်ပေါ့နော်ဒီကမောက်ချီအစုမဲလန်လေးတို့ဖာပွန်တို့ဒီတောင်ချင်းရို့အဲ့ဒီရောက်မှာအဲ့ဒီတမဆိုတော့ကျွန်တော်တို့ကတောင်သူတောင်သူရာဒီလယ်နဲ့ပဲအသက်မွေးကြောင်းပြရတာဆရာပြောပြောမှာဆိုတော့ဒီစပါးစိုက်တာနဲ့ပေါ့နော်နောက်ပြီးတော့ဒီစိုက်တဲ့အချိန်ကျမှဒီရာဒီဥတုကလည်းတခါလေးကျမှမှန်ဘူးဖောက်ပြန်တယ်နောက်ပြီးတော့ဒီတောင်ချရလည်းတခါလေးကျလိုက်ကျလိုက်တယ
ก็ไม่ได้เลยยูนั่นก็เราเล่นปัวเลยทุกครั้งเจ้าก็เปลี่ยนปีราศีเลยเจ้าอีกอย่างเลยเราเล่าเราสบายเลยทุกหนูจ่าเลยจังหวะที่ยังมีอยู่ปลาซาได้มีอยู่ปลาซาได้เฉยๆเราดีกูจะเสียวันนั้นเสียสักอะไรปูก็เลยน้องเราสบายเลยเป็นปัวเต็มสิบเป็นปัวมันสิบสองเราทุกหนูจ่าเราเสียน้องเราดีมีราศีเลยสาวนี่ยังเต็มสิบปีว่าสบายทุกหนูจ่าเลยสิ จังหวะที่ไอ้สารนั้นใส่ได้ส่วนเราดีตรงตัวเราเราไปรูปย่อมาแล้วเรามีอยู่ปลาไปใส่ละกันเลยมีอยู่ปลาไปยูเซนในตัวเจ้าไอ้เรื่องมีวันนั้นมาใส่ยี่ดีละปีว่าใส่ยี่ดีนั้นไปใส่เลยใส่ได้เช่นมาเลยที่สบายเป็นเราไม่ตัวใหญ่เล็กเล็กกว่าเดิมก็ได้เจ้าเราไปเราเลยตัวเราเลยมันจังหวะเราดีเต็มเนื้อไอ้สารนั้นใส่ได้ขาดใจเนื้อส่วนแต่มันนักหนูไปอะไรเราไปเราดีจะขาดเลยใช่เล็บบางแบบนั้นนึกอะไรสิ อาจารย์ต้องดูแลดีไม่ใช่ยี่ดีละเรื่องมีว่าใช่ก็เส้นมันสาเลยต้องดูแลแต่ไม่ใช่ยี่ดีละเราไม่รู้ยี่ดีละเลยพาเขาจ้ะไอ้สารอะไรอย่างนั้นจนเราจ้าเรามันจะอุติเรื่องมันติวท้องเสกุคุเนี่ยมันจะรู้แต่ละเต็นนั่นปีเลยสิมันก็อยู่อะไรเต็นนั่นปีเลยสุดแล้วเราจนเราเล่นเต็นนั่นนี่จะต่อเตะอะไรนะแต่อะไรเส้นมันสาวก่อนนะเราไปเราจนเราเล่นมีสันติจุดเทน่าวาสนาปาร์เรียวได้จังจนเราเล่นมาจนเราใช้ก็จนเราเสวยจะชาละประมาณสองจนเราไอ้สารอะไ
ဆိုင်ကလေးကပေါ့နော်တောင်သူတွေကလည်းပြောတာအားထိုင်လင်းနဲ့မင်းပါပောက်ကရလောက်လိုက်လဲဆောက်ယူပြီပဲတောင်သူတွေကလည်းကျွန်တော်ယူလို့တော့ပြောတယ်ဆိုင်ဘာဖြစ်စောဒီတပင်မဲ့ဆိုင်တဲ့အတွက်ကြောင့်လောကမဖြစ်နိုင်ဘူးပေါ့နော်အမီးကိုဖလာပဲဆိုက်ပါလားတဲ့ပုံမှန်နေဆိုင်အစင်ပြေတာပဲနေဟာလောကမဖြစ်နိုင်ပါဘူးလဲတမာဒီတခါလဲပြန်အသေးပြန်ဆက်လိုက်တာလည်းမပြောတော့ဟာလဲစီတယ် နောက်ပြီးတော့ဒီအဲ့လိုမျိုးကျွန်တော်စိုက်နေတဲ့စပါးတော့ဒီတလကွယ်လောက်ဆိုရင်ပင်ပွားလိုက်တာအကောင်းတယ်။နောက်ပြီးတော့ဒီအဲ့လိုမျိုးကျွန်တော်စိုက်နေတဲ့စပါးတော့ဒီတလကွယ်လောက်ဆိုရင်ပင်ပွားလိုက်တာအကောင်းတယ်။နောက်ပြီးတော့ဒီအဲ့လိုမျိုးကျွန်တော်စိုက်နေတဲ့စပါးတော့ဒီမျိုးစေ့ကိုကျွန်တော်တို့စားရစ်စိန်နည်းနဲ့အပြင်းအမော်တွေကျွန်တော်တို့တန့်စင်လိုက်တယ်။နောက်ပြီးတော့ ဒီတင်ရတဲ့တင်ရအညာဖောက်လိုက်တယ်အညာဖောက်လိုက်ပြီးတော့ကျွန်တော်တို့ဒီမျိုးစစ်ပြိုးမဲ့နေရာကျွန်တော်တို့နပေတပေပေါ့အဲ့နပေတပေပေါ့မြေဆွေးရွားချီရကျွန်တော်တို့ရောလိုက်ပြီးတော့ကျွန်တော်တို့အဲ့ဒီမှာဒီတပူးဆိုရင်ဒီစစ်ပေါင်ကုန်တယ်နောက်ပြီးတော့ဒီတေကဆိုရင်တော့ဆယ်ဘူးဝန်းကျင်လောက်ဆိုရင်လောက်လာတယ်ကျွန်တော်အရင်ကမီယိုဖလာဆက်တဲ့ခါကျတော့ဒီပြိုးနှုတ်ခါကိုသုံးဆောင်ပေးရ
ဒီကျွန်တော်မိရဖလာကြတော့မိရဖလာပြောတော့ဒီမြို့စစ်တွေကောက်တင်းကောက်တယ်နောက်ပြီးတော့ဒီပြိုးကလည်းဒီမန်ငါးပတ်တလောက်ခွဲလာမှဆိုင်တယ်အဆက်လိုက်ကြတော့ဒီစေဘူးကြီးအောင်စင်လောက်လောက်နေပြိုးကလည်းဆိုင်မစွင်တော့ဒီစေရတာနဲ့စွင်လဲဆိုင်လို့ရတယ်အဲ့ဒါကြောင့်စင်ပြေးသွားတယ်ထောင်းစက်ကူခုနှစ်မှာကျွန်တော်ကဒီအဆက်လိုက်နေနဲ့မန်နှစ်ကွက်ကျွန်တော်ဆန်းဆိုင်လိုက်တယ်တင်းနဲ့ဆက်
ပြီးတော့ထွက်နေတော့တင်းနေရတော့ရပါတယ်။နေရတော့ကျုံတော့ကျုံမှာကြာ။ဘာဖြစ်လို့ဆိုတော့ဒီမိဥပလာနဲ့ဆက်မစင်အဲ့လိုအထိရမှာမဟုတ်ဘူး။အဲ့ဒါကြောင့်ထွက်နေ
สบายจ้ะတော့မိယောဖလာဆိုင်တဲ့စပါတယ်မတူဘူးဘာဖြစ်စောဒီအဆက်လိုက်ဆက်တဲ့ခါကျတော့ဒီယောဂတန်လည်းသူခံနိုင်တယ်ဒီပိုးမတန်လည်းသူခံနိုင်တယ်နောက်ပြီးရာသီဥတုတန်လည်းခံနိုင်တယ်နောက်ပြီးအပင်ရန်လည်းမှုလည်းမရှိဘူးနောက်ပြီးတော့ကြိတ်ခွဲတဲ့အချိန်မှာလည်းကွာလာမရဘူးမိယောဖလာနဲ့ဆက်တဲ့စပါကျတော့ဒီဆန်ဆက်မှာတော့ကြိတ်တဲ့ခါကျတော့ဒီဆယ်တင်းကြိတ်မယ်ဆိုရင်၃တင်းခွဲလော
ပြီးတော့ကျွန်တော်သင်တန်းပေးတယ်ဟိုဒီကဲတဲ့ဒီ6လပိုင်းတော့ဆိုရင်တော့ဒီကလောကျော်ရဲ့မက်စမန့်ရဲ့နောင်တန်ရောက်ကန်ကိုခုပိုင်းပိနေတော့ပညာပလီတောင်သူရောက်၄၅၀လောက်ကျွန်တော်သင်တန်းပူပေးလိုက်တယ်ဆရာအမှတောင်သူရောက်လာတားဆိုင်ဝင်စားတယ်သူတို့ကလည်းပြန်ပြီးဆန်းဆက်လိုက်တယ်ဆန်းဆက်လိုက်ပြီးတော့သူကျွန်တော်တို့ကျွန်တော်တို့ပြန်ပြောတယ်ဗျာတော်တော်လေးဖြစ်ထွန်းတယ်အဲ့လိုဆိုလည
ပြောထောင်ပုံထောင်နီးပေါင်းနေပေါ့နောက်ပြီးတော့ဒီငါးမိုင်တို့အစ်စီရဲ့နောက်ပြီးတော့ဆန်စီရဲ့နောက်ပြီးတော့ဒီရွေးပြမျိုးစားပေါ့နော်နောက်ပြီးတော့ဒီတဘောပူးစားစီအဲ့ဒီဟာလေကျွန်တော်ပူးစားခဲ့တယ်ဒီအက်ဆလန်ကိုဒီကျွန်တော်အနည်းနာတောင်းသူရအောင်မဟုတ်ဒီအင်တာနက်အနေနဲ့အက်ဆလန်စတဲ့ဂရုစာစီတယ်ဒါအပြန်လာမြောက်ကြီးရတော့ You as I am woman, I am Nibuchano, ya, Haligade, ya, Haligade, one of my bones are salon. They on town alone, and on town alone, one of the poly that gave for home, which on to all the ya, we are with Sadi Habawa, a poly that Habar, Dolan to Bush Bali had on in the sea, you know, put their own there, pull it along there, sip in the sea, and I mean that so on the sip in the sea, you know. A yellow moon, Lenina, ye, ya, ya, ye, ya, no, Lenina, come and tell me, no, who ya, bled, I am, you know. ชมดาอ่างช่างบึงเตะกุเตะวนเนาะหมะตงเฮ้ยยาไกวอเนาะอะตงเฮ้ยเตะวนพ่นเนาะเลยชมดาเลยเนาะไหนเนาะหมะมาเอสไอเนี่ยยาอย่างนั้นแล้วพี่รอดีเอสไอเลยมาจนเราทุ่ยอย่างนั้นเลยมิวสบายแล้วเต้นเตะเสร็จได้ยาเลยแล้วพี่รอดีย้อนสบายเนี่ยเปลี่ยนปองไล่มาเส้นที่ต้องเสียนิ้วตาเรายาเลยไอ้ดียาได้เป็ดสังก์จนเราเตะไว้ไล่เลยลามินี่มาจนเราเตะตาไอ้ละละลีเดี๋ยวเราเศร้าจนเราเสกุกาเราเนาะ